ွဲလေးကကြတော့ဒီ Mrs. Universe မြန်မာ2022 2022ပေါ့နော်အာမင်းကြီးကိုဝင်နာအဖြစ်crown လွှဲအပ်တဲ့ပွဲလေးဖြစ်ပါတယ်ရှင်အာဘာကြောင့်ပြိုင်ပစ်လဲဆိုတော့မင်းကအာဒီအမျိုးသမီးတွေပေါ့နော်အမျိုးသမီးတွေထဲမှာမင်းတို့ senior တွေရှိတယ် senior တွေဆိုတာဒီ miss senior တွေတင်မကဘူးပေါ့နော် miss senior တွေတင်မကဘူးစီးပွားရေးလောကမှာနောက်ပြီးကြတော့အိမ်နောက်တဲ့အိမ်နောက်တာဝန်ကိုထမ်းဆောင်နေတဲ့အိမ်နောက်တဲ့လောကမှာရောအဲဟိုကို life ကိုကိုအောင်မြောင်ထူထောင်ထားနိုင်ကြတဲ့အမျိုးသမီးဆွမ်းဆောင်နိုင်တဲ့အမျိုးသမီးတွေတိုင်းကိုတင်လေးစားတယ်နောက်ပြီးကြတော့မင်းဒီကို life ကိုတင်အောင်မြင်တာတွေမကဘဲနဲ့ပေါ့နော်ကိုပတ်ဝန်းကျင်အဲကိုဆွေမျိုးတိုင်းဝိုင်းကစပေါ့နော်ပတ်ဝန်းကျင်မှာရှိတဲ့သူတွေကိုလည်းသူတို့ဟိုကောင်းကျိုးတွေပြုနိုင်တဲ့အမျိုးသမီးတွေပေါ့အဲဆိုလို့ရှိရင်မင်းကလေးစားတယ်တမိုးထားတယ်အတူယူတယ်ပေါ့နော်ဆိုတဲ့အခါကျတော့အဲ့ဒီကိုတိုင်းလည်းဒါမျိုးဖြစ်ဖို့တင်အာကြိုးစားတယ်ပေါ့ဟိုတင်ဆရာမြင်ဆရာကြားဆရာတွေလို့ပြောရင်လည်းရပါတယ်အဲ့ဒီအမတွေစီနီယာတွေကိုလေးစားပြီးတော့မင်းဒီကိုတိုင်းအဲ့လိုပြုကျင့်တယ်နောက်ပြီးတော့အခုလည်းမင်းလူတာတန်းတာတွေနောက်ပြီးတော့အာကိုပတ်ဝန်းကျင်ကိုအကျိုးပြုတဲ့လုပ်ငန်းတွေကိုလုပ်နေတယ်အဲ့လုပ်နေတဲ့အပြင်မင်းကပို့ပြီးတော့လည်းထပ်ပြီးတော့လုပ်ချင်းတဲ့ဆိုတဲ့ခါကျတော့ဒီပြိုင်ပွဲဟိုကန်ဒီဒိတ်ကိုခေါ်တဲ့ခါမှာမင်းတို့ဒီဟာကိုပြိုင်လိုက်ခြင်းအဖြစ်အဲဟိုလူတွေသတိထားမိမယ်နောက်ပြီးတော့အဲနိုင်ငံကပြိုင်ပွဲကိုသွားပြီးတော့ပြိုင်ရတယ်ဆိုလို့ရှိရင်လည်းအောင်မြင်မှုတွေရရှိတယ်ဆိုလို့ရှိရင်လည်းလူတွေပို့ပြီးတော့သတိထားမိမယ်ပို့ပြီးတော့ဟိုဒီလူတို့အကျိုးပြုလုပ်ငန်းတွေပို့ပြီးလုပ်နိုင်မယ်ပေါ့အဲအဲ့လိုရည်ရွယ်ချက်တွေရှိတယ်ဒါကြောင့်မို့လို့မင်းတို့ဝင်ရောက်ရှင်ပြိုင်တာဖြစ်ပါတယ်ရှင်ပြိုင်ပွဲအတွက်ကမင်းတို့အဲမိမေရောအမျိုးသားရောပေါ့နော်ဟိုထောက်ခံပါတယ်ဟို support ပေးရပေါ့နော်အမျိုးသားကတော့ခီးသွားနေတာမို့လို့ဟိုအသေးစိတ်တော့လူကို support ပေးနိုင်မယ်စိတ်ခွန်အားတွေပေးပါတယ်ဟုတ်မိမိကတော့အကလေးကူကြည့်ပေးတာပေါ့အားကြရတဲ့အိမ်တော်နဲ့ miss ကိုပြောပါဆိုလို့ရှင်တော့ one hand ချိုးပေါ့ဟုတ်အဲဒီ organization ရဲ့ပိုင်ရှင်လည်းဖြစ်တယ်မင်းဒီပြိုင်ပြစ်တာဒီ organization ကိုရွေးချယ်ပြီးတော့ပြိုင်ပြစ်တာကိုယ်တိုင်ကလည်းအာ2019 one hand ချိုးကဝင်နာဖြစ်ခဲ့တာပေါ့နော်ဆိုတော့အဲသတိထားမိပြီးတော့မင်းအဲသူ့ရဲ့ life style ကိုလေးလာတဲ့အခါမှာမင်းလေးစားတဲ့သူလိုမျိုးပဲသူကိုယ်တိုင်လည်းကို life ကိုအောင်မြောင်နေနိုင်တယ်နောက်ပြီးတော့သူ့ပတ်ဝန်းကျင်ကိုလည်းသူကအကျိုးပြုနေတဲ့အမျိုးသမီးတယောက်ဖြစ်တယ်ပေါ့ဆိုတော့လေးစားတယ်ဆိုတော့ငါဒီလိုအမျိုးသမီးမျိုးဖြစ်အောင်လုပ်ရမယ်ပေါ့အဲဆိုတော့စိတ်ကလေးရှိတယ်ဟိုပြိုင်မှုတော့အဲ့ချိန်မှာတိတ်စိတ်ကူးတော့မရှိသေးဘူးကိုယ်နဲ့ဝေးတာကိုဟိုဆိုတော့အဲ့အားကြောင့်မို့လို့ဒီ live ဒီ organization ကိုအမကိုယ်တိုင်ကလည်းဒါပြိုင်ပြီးတဲ့နောက်ကိုသူကဒီပြိုင်ပွဲတွေရဲ့အကျိုးကျေးဇူးတွေကိုတည်တဲ့တော့ကိုဟိုဒီပြိုင်လို့ရှိရင်မင်းတို့ကဟိုကိုကိုယုံကြည်မှုလည်းပို့ပြီးတော့တိုးလာတယ်ပေါ့နော်တိုင်ကြပါလားကိုရတော့ဒီဘယ်လိုမျိုးပြုမှုနေထိုင်နေလဲဆိုတော့အခုခုနပြောသလိုပေါ့နော်အဲဟိုကိုဟိုဘယ်လို confident ရှိနေအောင်ဟုတ်ကို confident ရှိနေအောင်အဲဟိုကိုစိတ်ချမ်းသာအောင်နေလူချမ်းသာအောင်နေဟုတ်လူချမ်းသာအောင်နေနောက်ပြီးကိုစိတ်ခွန်အားရှိအောင်နေဒါဆိုလို့ရှိရင်ကိုကိုတိုင်ခွန်အားရှိတော့မိသားစုကိုခွန်အားပေးနိုင်တာပေါ့ပို့ပြီးတော့ကောင်းကောင်းဆပ်ပို့ပေးနိုင်တာပေါ့ဒါကြောင့်မို့လို့အဲကိုခွန်အားရှိအောင်နေကြပါလို့ပြောချင်ပါတယ်ရှင်ဟုတ်